ဟုတ်ရှင်အလုသမားသဘောတူစာချုပ်ချုပ်ဆိုပေးဖို့အလုသမားကိုယ်စားလှယ်တွေဖွဲ့စည်းပေးဖို့အချိန်မို့ခေါ်ယူမယ်ဆိုရင်အလုသမားတွေရဲ့စာနာကိုမေးမြန်းဖို့စတဲ့အချက်၁၂ချက်ကိုရရှိဖို့နဲ့နှစ်တကူးကြံအလုတ်ပည့်ရဲ့စိတ်ရဲ့ရရှိရေးတို့အတွက်စက်ယုံရှိမှစာနာပြနိုင်ကြတာဖြစ်ပါတယ်အချက်တော်တော်များများကိုလိုက်လျောပေးမယ်အလုရှင်နဲ့အလုသမားသဘောတူစာချုပ်ချုပ်ဆိုဖို့ကိစ္စမှာပြေလည်မှုမရသေးဘူးလို့စာနာပြအလုသမားတဦးဖြစ်သူကိုဇော်မျိုးဦးကပြောပါတယ် လုံးချင်းဆယ်ရက်ပိတ်ပြီဗျအကူ啊ဆယ်ရက်ပိတ်ပြီဗျငါးရက်ကရက်စားပြန်ဆင်းရဲ့။ငါးရက်ရက်စားပြန်ဆင်းရဲ့မထဲမှာအမှန်၄ရက်ပဲဆင်းရဲ့တရက်ကို OD တည်းယူလမ်းနေ။ OD ရှင်းຫນາຍယူကိုတန ਾਈ 900ဆိုတော့520000ရည်တယ်။ဒီနေ့မှာရတာကျွန်တော်360000။အဲ့တော့တရက်စားတဲစာပဲပြီးမှာသူကအားရကျွန်တော်အဲ့ဒါကိုမကြည့်နဲ့ချက်အကူ Easy စာရုပ်ချက်အကူသူလိုက်ရောပေးတာကအကူဆယ်ရက်ဆယ်ရက်ပိတ်ပြီမလို့နော် Easy စာချက်ကိုကျွန်တော်90000ဘိုင်းအကုန်ထုတ်ဝင်းမှာဖလိုရင်းကတ်ကိုတော့600000ဘိုင်းလောက်မှာအပြီးဗောအခုတစ်ခါစာလုံးမှာ6000 ဟိ S <S <preach ers> ုကျ <tenía> <ges> ွန်တော်ကလက်မှတ်နာအီစာရုပ်ကိုအုတ်ချက်ချင်းလုပ်ပေး။အုတ်ချက်ချင်းအီစာအီဒီစာတဲကိုရယူပြတာနဲ့ကျွန်တော်ချက်နေပေါ်။အလို့သမားတွေကတောက်ဆူကျဲအကုံလုံးကိုလိုက်လျောဖို့ရှိတယ်လို့အလို့သမားအလို့ရှင်စာချုပ်ကိုလည်းအမြန်ဆုံးချုပ်ဆိုဖို့ရှိတယ်လို့ဆန်ဒီစက်ယုံက HR Manager ဒေါ်ယူယူနိုင်ကပြောပါဗါတယ်။သူတို့ကဟိုချက်ဖြစ်စေခြင်းတဲ့ဟောက်လေအမကကပြောတယ်လေချက်ကပိုင်းအပီးတယောက်မှဂျန်အကုံလုပ်ပေးမယ်လို့ပြောလိုက်တယ်။သူတို့ဘာမှမကျင့်တတ်တာလေအမလည်းမစိစဲတတ်တော့ဘူး။အကုံလိုက်ရောပြီတဲ့အမတို့ဒါရိုက်တာကလည်းအကုံလိုက်ရောပြီ ဒီကနေ့ဆန်နှပြနေတဲ့အလုသမားတွေထဲမှာလဘိုင်းလောက်တက်တန်းရှိတဲ့ဝန်န်းတွေပါဝင်သူလို့နှစ်ကြာမြင့်စွာလောက်ကံ့နေတဲ့အလုသမားတွေလည်းပါဝင်ပါလေ။အလို့ချင်းအလုသမားစာချုပ်ချုပ်ဆိုပြီးမှသာဆန်နှပြတာကိုရုတ်သိမ်းမှဖြစ်တယ်လို့အလုသမားတူဦးကပြောပါတယ်။ကြောဒီစာချုပ်တွေတော့မထူဘူး။ဟောတောင်းနဲ့ကျွန်တော်ဝင်သွားလိုက်တယ်။အထဲကိုရောက်သွားလို့ဖြစ်မှလာခဲ့လို့ဆိုရင်ဒါကျွန်တော်တို့ပြန်ကျွန်တော်တို့ပဲပြန်ဝင်နေပြန်ပါ။အားကြောင့်မို့ကျွန်တော်ကဒါတခါနဲ့မထူးအပြင်မှာနေတဲ့လက်စနဲ့တခါနဲ့အပြီးထည့်အစ် ကြော်ဒီစားကြုပ်ပြီးရဲ့အထိပြကျွန်တော်ဒီပြီးမှာအကုန်လုံးပြီးမှာပဲအထဲကိုပြောင်းပြန်မှာဟာပြရနေတဲ့အချိန်ဆောထဲမှာတို့ရဲ့ပစ္စည်းရောသုံးစုံနေရာချောင်းမထိကြဘူး Sunday စက်ယုံဟာကြာလုံးဂျယ်လီကော်ဖီမစ်ထုတ်လုပ်နေတဲ့စက်ယုံဖြစ်ပြီးနေဆိုင်ညာဆိုင်အလုသမာဝန်ထမ်း2000ကျော်လောက် ਨੇ လောက်ကံ့နေတဲ့စက်ယုံဖြစ်ပါတယ်။လိုင်သာယာစက်မှုဆောင်ဟာရန်ကုန်တိုင်းဒေသကြီးရဲ့အကြီးဆုံးစက်မှုဆောင်တခုတည်းကစုံတစ်ခုအပြည့်ပါဝင်တဲ့လို့အလို့ချင်းအလုသမာကြာပြက်တနာကြာကနာဖြစ်ပွားလိမ့်ရှိပါတယ်ခနဲ။